อารมณ์ไม่มีลาวาชินเอาได้ชีก็รอยังไม่จะเป็นแต่ในจังหวะเสียมายังไม่ไปปารีสอากูวิดีโอไฟล์ก็รอดีไอ้ป้าวันเจเนตมีมาไปปารีสที่ไฟล์เรามาใส่ลงที่มีไม่พอเนาะทีนี้ก็อามันสูตรเต้าชานีไรเงาได้ชีเอปงมันนายเอพอเนาะทีนี้ก็แต่นั่นละกันเนี่ยน้องส่งยาลิบจะได้เอ็มอาลูกิซาลีชินีอามุนยาสระนายมาใส่ยาลุเนลีรอดน้องชานีไปเลย ดีรอดเลยแม่นั่นเลยดีเย็นวันจันทร์นั่นรู้เต็มที่มาการ์เนี่ยยีบรอดเต็มหน้าบ่เนาะรอรอเสียมาได้ชีมาการ์เป็นนั่นเองเลยมาแค่ไหนลูกมาการ์เป็นนั่นยังจะอาสูรบ่เป็นเลยไปพังมีรอดเต็มเนาะเกษามีอากูปัตมาส่งเต็มเลยแต่ยาที่เต็มมีว่าวิสูรแต่ยาตลอดมีรอดเต็มเลยแข็งจี้อาสารสายงูเต็มเลยส่วนยิ่งอาชีก็ติงเอเร่มีเซนเน่ปากว่าเลยสูรอาเย็นวันติงเอเร่มีเซ่สูรเลยสายงาตุ้มยานเน่มาเป้าเมเน่ตุ้ดลงเนี่ยเลยที่เบสี
မျိုးအစားလေးတွဲပြီးမှသုံးလို့ရတဲ့ဆိုင်မျိုးပေါ့ကြတာဆိုရင်အခုတည်းမှာဆိုင်ခန်းကြီးပေါ့နော်ဆိုင်ဒီဇိုင်းဖြစ်ဖို့ဆိုရင်တို့တွေလေအမိုးကလေးတစ်ခုတော့တေချာပေါက်ရှိဖို့လိုတယ်အမိုးလေးတစ်ခုဆိုင်ဆိုတာကလေဘာဆိုင်ညာဆိုင်ဆိုတဲ့ဆိုင်ပုတ်တက်ဖို့လိုတာမလို့ဒီမှာအမိုးပုံစံတောင်မှဆိုင်ပုတ်စာသာရေးလို့ရတဲ့အမိုးမျိုးလေးလို့မြင်ကြည့်မယ်။ဆိုင်ဒီဇိုင်းဖြစ်ဖို့အတွက်ဆိုရင်တို့တွေဘာလေးရှိဖို့လိုတယ်အမိုးလေးတစ်ခုတော့မိုးဖို့လိုတယ်အမိုးကလေးတစ်ခုတော့ရှိဖို့လိုတယ်အမိုးတောင်မှဆိုင်ပုတ်စာသာလေးရေးလို့ရတဲ့အမိုးမျိုးပေါ့။ဆိုင်ဒီဇိုင်းဖွင့်လာပြီဆိုရင်တဏီကိုမှုနေရတယ်အဲ့ဒီဆိုင်ရှိတဲ့နေရာကိုပဲတဏီကိုမှုနေရတယ်ဆိုင်ဖွင့်လာရင်ပြစ်ထားလို့မရတာတစ်ချက်နဲ့မှုနေတွေ့တော့တဏီကိုမှုရတယ်ဘယ်ကနေမှုမှာလဲမြေကြီးဘဝကနေမှုမှာပေါ့လေဘဝကနေမှုအောင်ဝီခုံးမဟုတ်တာဟုတ်တယ်မလားကဲပြန်ပြောလို့ရှင်အခုတင်မယ့်ကန်ကြီးကဆိုင်ဒီဇိုင်းဖြစ်ဖို့ဆိုရင်တို့တွေဒီမှာမရှိဖို့လို့လေအမိုးလေးတစ်ခုအမိုးတော်မှာဆိုင်မုတ်စာသားတွေပါတယ်တက်လို့ရတဲ့အမိုးမျိုးလေးတစ်ခုရှိဖို့လို့ဟုတ်ပြီနော်အမိုးထဲလိုက်တယ်ဒီမှာဒီအမိုးလေးကဒီမှာဆိုင်မုတ်စာသားလေးတွေပါထည့်လို့ရတယ်ဆိုင်ဒီဇိုင်းဖွင့်လာရင်တဏီကိုအဲ့ဒီဆိုင်ကိုမှုနေရတယ်သွားနေရတယ်ရွေ့နေရတယ်ဘယ်ကနေမှုမှာလဲမြေကြီးပေါ်ကနေမှုမှာဆိုင်ကိုရသူများနဲ့ပိုင်းအုတ်ခုရနဲ့အုတ်ခုနဲ့အရင်ဖိုင်မှာတင်ခဲ့တဲ့မိဆဲနဲ့ဘာကွာလဲဆိုတော့မိဆဲကကြတော့ तू ကဟိုသူများနဲ့မတွဲဘဲနဲ့မိဆဲလို့တန်ပြောလို့ရတယ်ရကြတော့ရတစ်လုံးနဲ့ပြောလို့မရဘူးဟွန်းရတော့ဟာနာရတော့အရှိရနောင်တစ်ခုခုနဲ့တွဲပေးရတယ်ဒီမှာကြည့်ပါအောင်တရားနှစ်ခန်းကြီးလေးဆိုင်ခန်းကြီးနဲ့မတူဘူးလားဒီမှာဆိုင်ဒါဆိုရင်ခုနကမှတင်လိုက်တဲ့ဆိုင်လို့တင်ထားတယ်ဆိုင်ခန်းကြီးကိုရရင်ဆိုင်မှာဘာလေးရှိမှာလဲအခန်းလေးတွေရှိတယ်ဆိုင်ကြီးဆိုင်ကောင်းနေဆိုလို့ရှိရင်အခန်းလေးတွေအစားဖွဲ့ထားတယ်ဆိုင်မှာအခန်းလေးတွေရှိတယ်လို့မှတ်မယ်ဆိုင်နဲ့တူတဲ့ခန်းကြီးကအခန်းဒါကိုထပ်ပြီးတော့မှတ်နည်းဖြစ်နေမှတ်မနေတော့ဘူးဆိုင်ခန်းကြီးကိုမှတ်မိရင်သူကနေမှာတဆင့်ပွားပြီးတော့ဆိုင်မှာအခန်းလေးတွေရှိတယ်လို့မှတ်မယ်ဆိုင်မှာအခန်းနေရှိတယ်လို့မှတ်မယ်ဆိုင်ခန်းကြီးနဲ့တူတာအခန်းကွာတာဆိုလို့အမိုးပုံစံကွာတယ်ဆိုင်အမိုးကတော့ဆိုင်ပုတ်တက်လို့ရတဲ့အမိုးမျိုးအခန်းကကြတော့ရိုးရိုးအမိုးပဲဆိုင်ခန်းကြီးကိုကောင်းထဲမှာမမီးရင်ဆိုင်နဲ့တူတဲ့ခန်းကြီးကိုအခန်းလိုမှတ်လိုက်မယ်ဆိုင်ဒီဇိုင်းဖြစ်ဖို့အတွက်အမိုးလိုတယ်ဘလို့အမိုးလဲဆိုတော့ဒီမှာဆိုင်ပုတ်လေးပါတက်လို့ရတဲ့အမိုးမျိုးဆိုင်ဖွင့်လာရင်တဏီကုံမှုနေတယ်ဘယ်ကနေမှုတာလဲမြေကြီးပေါ်နေမှုတယ်ဆိုင်ကိုမမီးရင်တစ်ဆက်တည်းဘာလို့ပါမှတ်မလဲဆိုင်မှာအခန်းလေးတွေပါရှိတယ်ပေါ့ဆိုင်မှာ VIP ခန်းတွေပါဆိုင်မှာအခန်းလေးရှိတယ်ပေါ့ရှစ်စော့ခေါ်ရှိစော့တို့ပါတော့ဒီရလာတာသုံးလုံးမြောက်အခုတင်မယ့်ခန်းကြီးကကျယ်ဝန်းတာဒီမှာအမိုးအောင်မှာစိတ်ရှိလက်ရှိမှုလို့ရတယ်ရွေ့လို့ရတယ်မှုလက်ရှိကမှုကို MOV move ဆိုရဲအတွေးအနေနဲ့တင်စားပြီးတော့ခန်းစားပြီးတော့ပြောနေတာအမိုးအောင်မှာစိတ်တိုင်းကြမှုလို့ရတယ်ဆိုတော့ကျယ်ဝန်းတဲ့နေရာမလို့ပေါ့ကျင်းတဲ့နေရာဆိုရင်ဟိုဘက်လဲလို့မှနေရာမရှိဒီဘက်လဲလို့မှနေရာမရှိကို့မှာတကိုးစားလဲစရာလေးပဲရှိတယ်ကွာကျယ်ဝန်းတယ်ဆိုတာအမိုးအောင်မှာစိတ်ရှိလက်ရှိကြိုက်တယ်လို့မှုလို့ရတာကျယ်ဝန်းလို့မှတ်မယ်ဟီရိုကြီးသူများနဲ့ပေါင်းရင်ခိုးအမိုးအောင်မှာစိတ်ရှိလက်ရှိမှုလို့ရတာကျယ်ဝန်းတဲ့နေရာမလို့လို့မှတ်မယ်ဟီရိုကြီးနဲ့ခိုးနဲ့နောက်တစ်ခုကျွန်တော်ဂျမအခုတင်မယ့်ခန်းကြီးကကျွန်တော်ဂျမအမှန်ဆိုတာခန်းကြီးရဆိုအစိပိုင်းလေးတခုဒါပေမဲ့ဝတ်ရှိဟာမှတ်နည်းလေးနဲ့တင်တာမလို့ပုံလေးဖြစ်နေပဲမြင်ကြည့်အောင်ဒီမှာဒီခန်းဒါခန်းကြီးပုံစံကဒီလိုလေးဒါခန်းကြီးပုံစံလေးဒီနောက်ကမှုဒီခန်းကြီးပုံစံလေးကိုမှကြည့်မယ်လက်ကားရခြေကားရနဲ့
no, tualu jen cum a ini mo bine lagaya chigane, muda da budulei so, ce no ce malu mami, tama mo, dia paini da ma paini, tepe ne dure, tepe, tepe ei au cu mule si daga, ce no ce malu ma thame, solu daga, dia liva gang liva ni ne soi, cani bonzo, lagaya chigali fine minzi dima. Dima, lagaya chigaya, lagaya chigali ne muda da. Tine iau mui, lagaya chigali ne muda da. Ceno ce malu mele iare, tamamo piabiro miele dinali ma. Tipen lelu mielai me tipen. Tu ma sa iban shira me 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 kuwa. Chau naru tilau de niyani ve piabio ni ramlo. Tipen je ago. Dima, tipen je ago. Tipen ne dure, tipen je ago muara ga. Tipen je ago muara, ceno ce malu matame. Tipen je ago muara, ceno ce ma watashi ne shi. Ceno ce malu jarane kenji abelu le soro. Tipen je ago mura, ceno ce malu matame. Tipen je ago mura, ceno ce ma. Ke ngalo nya, te ya nga, nele, nele. Tashiro, jepen pasi kari ma zuin le. Dima mi mure mla, auto le, dilo auto le, japan pasi de sau ne, auto gari ma dure mla, auto, soro, ne le sura ti le dai, ta ne lo ma ne pu zong jen sura auto sau ne, auto, pasi auto bong zan miu, japan lu miu le sau ne, japan pasi auto lu bong zan miu, ne le sura ro ne pu re, ne pu re, ero, Blue Yomle, Neyuan Pabare Otto, Japan Lumuris on a Pesse Otto Lumugo, Nebure Chain, Tashaolong Saunara, Palo Chain Lesura, Nele, Nelesura, Puro, Paloale, Otto Sauari, Japan Zatiniro, Japan Otto Saunime, Japan Otto Gan, Neyuan Pabare Ponzali, Ne Otto Gublu Saunali, Nebure Chain, Tashaolong Saunara, Nele, a good mekanjia, Nele, Nelesura, Neburam, Otto Sauni. Japan zatini ramlo, Japan auto sound light. Auto go below round sound wali. Nebure a chain. Ta shaolong sound hara. Ara nele sore a chain. Nele sore a chain a puro auto soundi. Japan auto bonsanine, neyuena papare bonsamu. Auto go, nebure a chain. Ta shaolong sound hara. Nele lo mammy. Hirune chune. Tumiane bowing chu, nele so in hiru. Ta shin nele lipemani ramlo li. A jay a dizzy. โอ้อะยังขณะๆจะไม่เปลี่ยวไปเนี่ยเนลี่ตลอดเลยไอ้เหี้ยหน้าวารีเนาะโอ้อจอยเลยจะไปเปลี่ยวเนี่ยซอลีเนาะตะนี้ก็เลยไอ้ลงเลยลงเนี่ยซอรอเป็นแม่นี่ล่ะมะรู้สร้างเนี่ยล่ะเลยจ้ามากูมาไส้ก็เลยหน้าไล่ชิมอีไล่ชิมแต่เป็นแม้อ๋อสร้างนี่มะล่ะซอเลยไส้เนี่ยไอ้ลูกก็เลยไม่เปลี่ยวหรอกเมียลูกเมียสิเพี้ยวพ่นมีแล้วเตนนี่ล่ะเลยอะเย็นนี่ล่ะเอาดิไส้เต็มมาชีไปหน่อยมั้ยเนี่ยเนลี่ตลอดเ
ဓမ္မဓမ္မဟိုမှာလေဟိုလုံးဝအယောင်တောက်နေကတ်တုံးငါးရဲထဲမှာလေဟိုဓာတ်တွေပါတယ်ထပ်လို့ရင်သူ့မှာဟိုအယောင်တောက်ပြထားတာလေရွှမ်းရွှမ်းဆိုပြီးတော့လေအလင်းအောင်လေးတောက်ပြထားတဲ့ပုံစံအဲ့တော့ခန်းကြီးပုံစံဓမ္မကြီးနဲ့တူတယ်ဓမ္မအဲ့လိုဓမ္မတွေခိုင်းပြီးတော့ဟင်းချက်တာအိမ်မှာဆိုများသောအားဖြင့်အမေလေဒီမှာဟင်းချက်တဲ့ဓမ္မနဲ့တူတယ်ဓမ္မကြီးခိုင်းပြီးတော့ဟင်းချက်တာအဟဟအမေလို့မှတ်မယ်အမေလို့ကြားတာနဲ့အိမ်ပါလေဓမ္မကိုပြင်းမြင်လိုက်ဓမ္မနော်ဓာရီဓမ္မရီဓမ္မကြီးအမေကိုမြင်တာနဲ့ဓမ္မကိုပြင်းမြင်လိုက်ဓမ္မကြီးခိုင်းပြီးတော့ဟင်းချက်တာခုတ်ထစ်ချက်ပြုတ်နေတာအမေလို့မှတ်မယ်ဟဟသူများနဲ့ပေါင်းရင်ဘို M4 M5 မှာဟဟကိုဒီကမှတ်ထားရင်ရပြီခန်းကြီးပုံစံဓမ္မကြီးနဲ့တူတယ်ဓမ္မခိုင်းပြီးတော့ဟင်းချက်လေးရှိတာအမေလို့မှတ်မယ်ဟဟသူများနဲ့ပေါင်းဘို108လုံးမြောက်ဒီမှာအမိုးလေးအမိုးပုံစံလေးဒါလေးကအမေခန်းကြီးနဲ့တူတယ်အိမ်ရမိုးအောင်မှာအမေကအမြဲတမ်းရှိတယ်အမြဲတမ်းရှိဒါမို့တစ်ပုံစံနဲ့တွေ့တသက်လုံးတွေ့တသက်လုံးတွေ့တသက်လုံးတွေ့အမေကအမြဲတမ်းရှိတယ်တသက်လုံးအမေကကိုဘေးမှာအမြဲတမ်းရှိတယ်တစ်ချက်ပါလို့တသက်လုံးအမေပုံစံနဲ့တူလို့တစ်ချက်နဲ့တူလို့တစ်အမေခန်းကြီးနဲ့တူလို့အမေတသက်လုံးအမေကကိုဘေးနားမှာအမြဲရှိတယ်ဒီခန်းကြီးပိုင်းအမြဲမိုင်းအားစားတော့ဘာလို့မနှစ်တိုင်းတော့ဘာလို့အမြဲတော့ every ဆိုတဲ့အဓိပ္ပာယ်တစ်နဲ့တူလို့တစ်ခန်းကြီးလို့မပြောဘူးနော်တစ်နဲ့တူလို့တစ်ကိုကခန်းကြီးမှတ်နေအလွယ်နဲ့တင်လာဆိုတော့မျက်စိထဲမှာအမြင်ဆုံးဖြစ်မဲ့စကားလုံးယူပြောတာတစ်နဲ့တူလို့တစ်တသက်လုံးဒါအမေခန်းကြီးနဲ့တူလို့အမေက
เนาะดีพี่อ๋องอ่ะซะดีโลอัศลีนะซะสู่อเมขึ้นตัวไปดีมาอเมเนี่ยเซนโลตะตะลงอเมอ่ะกูไปมาอเมရှိดิตะตะลงอเมเนี่ยดูโลเนาะอเมอ่ะอเมแดนရှိดิตะตะลงอเมอ่ะอเมแดนရှိดิตูปายไม้อเมตูปายไม้อเมเตย่า7ลงเนี่ยญี่ปุ่นซามาดีอัศ30กูมีเยโลมัดทาบาเยเยอัศ30กูมีเยอัศ30กูมีเยရေနဲ့ခုနကမှတင်တဲ့အမြဲရေအမြဲတမ်းတော်ကူးကျင်နေတဲ့နေရာပင်လေအခုတင်တဲ့ခန်းကြီးကပင်လေအဆက်30ကိုမြင်ရေလို့မှတ်မယ်အနောက်ကခန်းကြီးပိုင်းအမြဲရေအမြဲတမ်းတော်ကူးကျင်နေတဲ့နေရာပင်လေရေအမြဲတမ်းတော်ကူးကျင်တာပင်လေဥမီသူများနဲ့ပိုင်းခိုင်းဓမ္မနဲ့တူရင်ဓမ္မကိုင်မီဟင်းချက်လေးရှိတာအမေတည့်ရဲ့အမေရဲ့နဲ့တူတော့တသက်လုံးအမေကကိုဘေးနာမှာအမြဲတမ်းရှိတယ်။တသက်လုံးတွက်အမေကအမြဲတမ်းရှိတယ်။အဆက်30မြင်ရေရေအမြဲတမ်းသွားကူးကျင်တာပင်လေရေအမြဲတမ်းသွားကူးကျင်တာပင်လေမှာဥမီနဲ့ခိုင်းနဲ့ကိုလုံးမြောက်ခန်းကြီးပူတာပူတော့နေတော့ဒါလေးကလူလို့ပြောဘူးလေဒီနောက်ကခန်းကြီးပုံစံလေးကအင်္ဂလိပ်စကားလုံး E နဲ့တူတယ်လို့မြင်ကြည့်ပါဦး E လူကလေအီအင်္ဂလိပ်လူမျိုးတွေရှိတဲ့နေရာကိုသွားကြည့်လိုက်ကိုတယောက်တည်းကွက်ပြီးတော့ပုနေတာသူတို့ရဲ့ကြီးတွေအရှေကြီးတွေဒီမှာလူလူပုတယ်နေနေကလူကပုတာဘယ်သူနဲ့ရှင်ပုမှန်းသိလဲအီလေးနဲ့တူတယ်အင်္ဂလိပ်လူမျိုးတွေရှိလေးနဲ့တူတယ်ရှိတဲ့နေရာကိုတယောက်တည်းသွားကြည့်လိုက်အင်္ဂလိပ်လူမျိုးတွေရှိတဲ့နေရာကိုသွားကြည့်လိုက်ကိုတယောက်တည်းကွက်ပြီးတော့ပုနေလိမ့်မယ်သူတို့ကအရက်ရှေကြီးတွေမလို့ဟီခွီသူများနဲ့ပေါင်းရင်တဲဒါလေဘယ်အမြင့်မှာအသုံးများတယ် M5 M4 မှာဟီခွီးကိုပဲအဓိကမှတ်ပို့တယ်နေနေဆိုတာလူကဘယ်အချိန်မှာပို့တာတိတာလဲဆိုတော့ E လေးနဲ့တူတယ် E လေးနဲ့ဆင်းတယ်ဒီမှာ E ဒီဟာဟီရာဂနာရှိနေတူတယ်အင်္ဂလိပ်လူမျိုးတွေရှိတဲ့နေရာကိုသွားကြည့်လိုက်ကိုတယောက်တည်းပို့တာထင်ရှားလိမ့်မယ်ဟီခွီးသူများနဲ့ပေါင်းရင်တဲနောက်ဆုံးခန်းကြီးယွာဒါလေးကတစ်ပင်လို့တင်ထားတယ်ဒီနောက်ကအစိပ်ပိုင်းလေးကခတာခဏအိုနဲ့တူလို့အိုလို့မှတ်ပေးလိုက်မယ်ခတာခဏအိုလေးနဲ့ဆင်လို့အိုလို့မှတ်လိုက်မယ်တစ်ပင်အိုကြီးကရွာမှာရှိတယ်လို့မှတ်လိုက်မယ်တစ်ပင်အိုကြီးကရွာမှာရှိတယ်မူရသူများနဲ့ပေါင်းရင်စွန်းသူများနဲ့ပေါင်းရင်စွန်းနောက်ဆုံးတစ်ခေါက်ပြန်ပြောရင်ဆိုင်တစ်ဆိုင်ဖွင့်ဖို့အတွက်ဆိုင်မုတ်တက်လို့ရတဲ့အမိုးလေးရှိတယ်။ဆိုင်ဖွင့်နိုင်ပြစ်ထားလို့မရဘူး။တနေကုန်ဆိုင်ရှိတဲ့နေရာကိုပဲမှုနေရတယ်။ဘယ်ကနေမှုလဲ။မြေကြီးပေါ်ကနေမှုတာပေါ့။လေပေါ်ကမှုလို့မှမရဘူး။ဆိုင်မှာဘာလဲရှိလဲ။အခန်းလေးရှိတယ်။အမိုးအောက်မှာစိတ်တိုင်းကြောင့်မှုလို့ရတာကျယ်ဝန်းလို့။တစ်ပင်ရိပ်အောက်ကိုမှုတာကျွန်တော်တစ်ပင်လေးနဲ့တူလို့တစ်ပင်လုံးမပြောဘူး။တစ်ပင်လေးနဲ့တူလို့တစ်ပင်အောက်ကိုမှုတာကျွန်တော်နောက်တခုဓမ္မပုံစံနဲ့တွင်ဓမ္မကိုင်မီဟင်းချက်လေးရှိတာအမေဓမ္မကိုင်မီဟင်းချက်လေးရှိတာအမေတသက်လုံးတွက်အမေနဲ့တူလို့အမေကကို့အတွက်အမြဲတမ်းရှိတယ်တသက်လုံးအမေကကို့ဘေးနားမှာအမြဲတမ်းရှိတယ်အမြဲအဆက်30ပိုင်းရေအမြဲသွားကူးကျင်တာပင်လေနေလေဆိုရင်ပူလို့အုတ်ထုတ်ဆောင်နေအုတ်ထုတ်တောင်မှဂျပန်ဖက်စစ်အုတ်ထုတ်နေရွက်နှစ်ဖက်ပါတဲ့အုတ်ထုတ်နေပူနေတဲ့အချိန်တလျှောက်လုံးဆောင်တာလေတစ်ပင်အိုနဲ့တူလို့အိုတစ်ပင်အိုကြီးကရွာမှာရှိတယ်မှတ်မယ်ဒါဆိုရင်ဒီအိတ်ရဲ့ပတ်ဝန်းမှာနော်ဒီနေ့ကတော့ပတ်ဝန်းဆက်လုံးမဲ့တင်လိုက်တော့မယ်နော်နောက်တော့ဖိုင်မတင်နိုင်တော့ငိုက်နေတော့အမားတွေပါတော့မှမလို့ပါနော်